အောက်တိုဘာလ9ရက်နေ့ဗစ်တိုးရီးယားအမှုရုံးကြီးမှာတရားခံဆိုပြီးတရားစွဲဆိုခံထားရတဲ့အောင်ကြီးအတွက်အာမခံရှောက်လဲချက်ကိုတင်သွားမယ်လို့အောင်ကြီးရဲ့ရှေ့နေဖြစ်သူဥက္ကင်မောင်စောကပြောပါတယ်ဒီကနေ့ရုံးကြီးမှာ Wisdom Hill မူဂျိုကျောင်းကြီးကြပ်ရေးမှူးဖြစ်သူဒေါ်အောင်မလှိုင်ရဲ့ခင်မွန်းဖြစ်သူနဲ့ကျောင်းရဲ့ရင်မောင်းဖြစ်သူနှစ်ဦးကိုစစ်ဆေးသွားမယ်လို့လည်းအောင်ကြီးရဲ့ရှေ့နေဥက္ကင်မောင်စောကပြောပါတယ်ပြီးခဲ့တဲ့ရုံးကြီးမှာစစ်ဆေးဖို့ကြံခဲ့တဲ့တပ်သေးတွေကိုလည်းဒီကနေ့ရုံချိန်မှာဆက်ပြီးစစ်ဆေးသွားမယ်လို့သိရပါတယ်ရှင်ကျွန်တော်တို့အမှန်တရားကိုရှာပွဲတဲ့နေရာမှာတခါတခါမှတော့ထူးခြားဆန်းပြတဲ့ကိစ္စတွေရှိတော့စကိုင်းမြို့မှာမူရစ်ဆေးဝါးတွေကြက်သိန်းပေါင်း 3,000 ကျော်ဖို့ကိုအောက်တိုဘာလ10ရက်နေ့ညပိုင်းကဖမ်းဆီးရမိခဲ့ပါတယ်မန္တလေးကနေစကိုင်းဘက်ကိုမောင်းနှင်လာတဲ့ Nissan Salon အမျိုးအစားမော်တော်ယာဉ်ကိုရပ်တန့်ရှာဖွေခဲ့ရမှာဝါဖြူရောင်ဘိန်းမြူလိုယူဆရတဲ့ရောင်စုံဆက်ပြခွက်164ခွက်စုစုပေါင်းပန်းရောင်ဆေးပြတော့14တော့အပါအဝင်မူရစ်ဆေးဝါးတွေကိုဖန်းစီရမိခဲ့တယ်လို့စကိုင်းမြို့နယ်ရက်တက်ဖွဲ့စီကနေသိရပါတယ်ဖန်းစီရမိတာနဲ့ပတ်သက်ပြီးရင်မောင်းအပါအဝင်အမျိုးသား၄ဦးကိုစကိုင်းမြို့မှရဲစခန်းကအမှုဖွင့်အရေးယူထားပါတယ်ရှင်လဲရမြေအမှုတွေနဲ့ပတ်သက်ပြီးမြေစရင်ဝန်ထမ်းတွေရဲ့မမှန်မကန်ဆုံးဖြတ်မှုကိုအလိုမရှိကြောင်းအေယာဝတီတိုင်းမြောင်းများမြို့မှာအောက်တိုဘာ10ရက်နေ့ကမြို့ကန်တချို့စီတန်းလှည့်လည်ဆန္ဒပြခဲ့ကြပါတယ်မြေယာဥပဒေကမှန်ကန်ပြီးဥပဒေအတိုင်းတာဝန်ရှိသူတွေကမလိုက်နာဘဲပြုလုပ်နေတာကြောင့်ဥပဒေတွေပြက်စီးရတဲ့အနေအထားရှိတယ်လို့ဆန္ဒထုတ်ဖော်ပွဲကိုဦးဆောင်သူဦးစစ်အောင်ကပြောပါတယ်ဆန္ဒထုတ်ဖော်ပွဲမှာမြို့ကန်အင်အား30လောက်ဟာဖီနိုင်ပိုစတာတွေကင်ဆောင်ပြီးကျွေးကြော်သံတွေကျွေးကြော်ပြီးတော့မြောင်းမြအဝေးပြေးကားခွင်းကနေမြို့ရင်းကိုလှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်ဥပချိုရုတ်တုရင်ပြင်အရှိမဟောပြောပြီးတော့ဆန္ဒပြပွဲပြီးဆုံးခဲ့ပါတယ်ရှင်တရုတ်နိုင်ငံသားပိုင်ကြောင်မီသွေးအုံပြုပြီးလှုပ်ဆောင်မဲ့ငါးအမုံကျိတ်ဆက်ယုံတိဆောက်တာနဲ့ပတ်သက်ပြီးတော့ဒေသခံတွေကိုပွင့်ပွင့်လင်းလင်းချပြတာတွေမရှိတာကြောင့်ဆက်ယုံလဲပက်လာရင်ကျန်းမာရေးထိခိုက်နိုင်တဲ့အတွက်သဘောမတူဘူးလို့ကြောက်ဖြူမျိုးနဲ့ကင်းမြောက်ကျေးရွာအုပ်စုကဒေသခံတွေကပြောပါတယ်ကင်းမြောက်ကျေးရွာအုပ်စုကင်းပင်လယ်နားမှာလွန်ခဲ့တဲ့3နှစ်ဝန်းကျင်လောက်ကစပြီးတရုတ်နိုင်ငံသားတဦးကနေကြောင်မီသွေးနဲ့လဲပက်မဲ့ငါးအမုံကျိတ်ဆက်ယုံတိဆောက်တာနဲ့ပတ်သက်ပြီးတော့ဒေသခံတွေကိုပုံမှန်လင်းလင်းချပြတာတွေမရှိသလိုဆက်ယုံလဲပက်လာလို့ရှိရင်လည်းထွက်လာမဲ့အနှံ့အသက်ဆိုးတွေကြောင့်ကျန်းမာရေးနဲ့ပတ်သက်တဲ့ဆိုးကျိုးတွေဖြစ်လာမှာကိုဒေသခံတွေကစိုးရိမ်နေကြတာပါအဲ့ဒီငါးမုံကျိတ်ဆက်ယုံမှာကြောင်မီသွေးကိုအသုံးပြုလဲပက်မယ်ဆိုရင်ပတ်ဝန်းကျင်ထိခိုက်မှုမရှိစေဖို့အတွက်လိုအပ်တဲ့စက်ပစ္စည်းကိရိယာတွေကိုတက်ဆင်အသုံးပြုဖို့လိုအပ်သလိုဆက်ယုံလဲပက်လို့ရှိရင်လည်းထွက်လာမဲ့အနှံ့အသက်တွေကိုဒေသခံပြည်သူတွေထိခိုက်မှုမရှိစေဖို့လှုံ့ဆော်ဖို့ကိုလည်းပဝန်းကျင်ထိန်းသိမ်းရေးဌာနရဲ့ထုတ်ပြန်ချက်မှာပါရှိတယ်လို့ကြောက်ဖြူခရိုင်ပဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးကပြောပါတယ်။အဲ့ဒီကြောင်မီသွေးအုံပြုမဲ့ငါးမုံကျိတ်ဆက်ယုံဟာတရုတ်နိုင်ငံသားပိုင်ဆက်ယုံဖြစ်ပြီးအောက်တိုဘာလအတွင်းဖွင့်လှစ်ဖို့လှုံ့ဆော်မှုတွေရှိနေတဲ့အတွက်ဒေသခံတွေစိုးရိမ်နေကြသလိုဆက်ယုံကိုလည်းသက်ဆိုင်ရာဌာနတွေအနေနဲ့တရားဝင်ခွင့်ပြုထားတာမရှိသေးဘူးလို့တာဝန်ရှိသူတွေကပြောပါတယ်ရှင်။ဟိန္ဒူဘာသာဝင်တွေရဲ့စန်ဒီမဲရော်ပွဲတော်ကိုအောက်တိုဘာလ4ရက်ကနေ10ရက်နေ့အထိမောင်တော်မြို့နယ်ထဲကဟိန္ဒူဘာသာဝင်တွေရဲ့ကျေးရွာဖျားเจ้าတွေမှာစီကားတိုက်မြိုက်စွာကျင်းပခဲ့ကြပါတယ်။အခုလိုကျင်းပရတာဟာဘာသာရေးဒလိအရာမကောင်းဆိုးဝါးတွေကိုနှင်ထုတ်တာဖြစ်ပြီးပြင်ပကမကောင်းတဲ့နှဆိုးတွေရှိသလိုမိမိခန္ဓာကိုယ်မှာလည်းလောဘဒေါသမောဟစတဲ့မကောင်းဆိုးဝါးတွေရှိတာကြောင့်ဆိုင်းဘုံစတာတွေကိုစူညံစွာတိမှုပြီးနှင်ထုတ်တာဖြစ်တယ်လို့ဟိန္ဒူဘာသာရေးခေါင်းဆောင်ကပြောပါတယ်။ဒါအပြင်မိမိခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့နှဆိုးတွေကိုတော့တစ်သီးတွေစားပြီးငါးရက်တိုင်တိုင်ဥပုပ်ဆောင်ပြီးနှင်ထုတ်ကြတဲ့ပွဲဖြစ်တယ်လို့လည်းဆိုပါတယ်။အခုကျင်းပတဲ့ပွဲတော့မှ2018ခုနှစ်ကရခိုင်ဒေသတွင်ဖြစ်ပွားခဲ့တဲ့အကြမ်းဖက်ဖြစ်စဉ်ကြောင့်တည်ဆုံခဲ့တဲ့မိသားစုဝင်တွေအတွက်ဆုတောင်းမှုတွေလည်းပြုလုပ်ခဲ့ကြပါတယ်။အရင်ကမောင်တော်မြို့မှာဟိန္ဒူကျေးရွာ18ရွာရှိခဲ့ပြီး2018ခုနှစ်အကြမ်းဖက်ဖြစ်စဉ်ဖြစ်ပြီးနောက်ပိုင်းမှာတော့ကျေးရွာ10ရွာသာကျန်လာတော့တယ်။မောင်တော်မြို့နယ်တစ်ခုလုံးမှာဟိန္ဒူလူဦးရေ 9,000 ကျော်နေထိုင်ကြပါတယ်ရှင်။တနင်္သာရီတိုင်းဒေသကြီးရေပြူမြို့နယ်ကလိန်အောင်မြို့လော့တိုင်းကျေးရွာအုပ်စုအလဲစခန်းကျေးရွာ3မိုင်လောက်အကွာမှာချန်ရှင်နိုင်မွန်ချန်းပိုင်တဲ့ချန်အတွင်းကနေအောက်တိုဘာလ10ရက်နေ့ညနေ3နာရီလောက်ကမြေမြုပ်မိုင်းပောက်ကွဲခဲ့ပါတယ်။အသက်35နှစ်အရွယ်ချန်ရှင်နိုင်မွန်းချန်းဟာချန်အတွင်းမှာဝါဥတူးဖို့ပြီးတော့တဲဆောင်လမ်းလျှောက်နေတဲ့အချိန်မှာပဲမြေမြုပ်မိုင်းနင်းမိပြီးတော့ဘဲဘက်ခြေထောက်ဒဏ်ရာရရှိခဲ့ပါတယ်။အကိုဖြစ်သူနဲ့ဆွေမျိုးတော်ဆက်သူတွေကမွန်ပြည်နယ်ရေးမြို့ပြည်သူစေယုံကိုညရင်းချင်း
ခုနှစ်နာရီလောက်မှာပို့ဆောင်ပေးခဲ့ပြီးတော့စေကူတမှုခံယူနေပါတယ်။စိုးရိမ်ရတဲ့အခြေအနေမရှိဘူးလို့ဆွေမျိုးတော်ဆက်သူကပြောပါတယ်။မြေမြုပ်မိုင်းပောက်ကွဲမှုဖြစ်တဲ့နေရာကိုအလဲစခန်းကရဲတပ်ဖွဲ့ဝင်တွေနဲ့ကျေးရွာတာဝန်ရှိသူတွေအပြင်မွန်ပြည်သစ်ပါတီကပါလာရောက်စုံစမ်းစစ်ဆေးခဲ့ပါတယ်။2018ခုနှစ်ကနေဒီကနေ့အထိကလိန်အောင်အနီးအနားပတ်ဝန်းကျင်ကျေးရွာဥယျာဉ်တွေမှာအခုလိုမြေမြုပ်မိုင်းပောက်ကွဲမှုဟာ6ကြိမ်ထက်မနည်းဖြစ်ဖူးခဲ့ပြီးမြေမြုပ်မိုင်းကြောင့်ထဏ်ရာရရှိသူက6ဦးအထိရှိနေပါတယ်။သေဆုံးတဲ့သူတော့မရှိဘူးလို့စိမ့်လန်းမွန်မြေအရက်ဖက်အဖွဲ့အစည်းကပြောပါတယ်။ဘယ်အဖွဲ့အစည်းကမြေမြုပ်မိုင်းထောင်ထားတယ်ဆိုတာကိုတော့အတိအပြုပြောဆိုထားတာမရှိပါဘူးရှင်။အဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့တရားရင်ဆိုင်နေရတဲ့တနင်္သာရီတိုင်းဒေသကြီးဝန်ကြီးချုပ်ဟောင်းဒေါက်တာလက်လက်မော်အပါအဝင် GGS company ကတာဝန်ရှိသူ3ဦးအမှုနဲ့ပတ်သက်ပြီးအောက်တိုဘာလ10ရက်နေ့ကတရလိုပြတက်တဲ့တဝယ်မျိုးမြမစီဝါရေးဘဏ်လက်ထောက်မန်နေဂျာဒေါ်ယူယူသေးကိုစစ်ဆေးခဲ့တယ်လို့တနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်တရားရေးဦးစီးမှုဒေါ်အေးအေးတန်းကပြောပါတယ်။တရခွင်စချိန်ဒေါ်ယူယူသေးကိုနှစ်ဖက်ရှိနေတွေကပြန်လှန်စစ်မေးခဲ့ပြီးတရလိုဘက်ကတက်တဲ့ကန်စာရွက်စာတမ်း9ဆောင်တင်သွင်းခဲ့တယ်လို့တနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်ယုံကနေသိရပါတယ်။နောက်ယုံချင်းကိုအောက်တိုဘာလ21ရက်နေ့ကိုချိန်ဆထားပြီး2019အမှုကတရလိုပြအသက်သေးနေပြည်တော်လျှက်စစ်ဖြန့်ပြူရေးလုပ်ငန်းဗန္ဒာရေးဌာနအထွေထွေမန်နေဂျာကိုစစ်ဆေးမယ်လို့သိရပါလို့ရှင်။ဒီကနေ့2019ခုနှစ်အောက်တိုဘာလ10ရက်နေ့လွန်ချိန်မှာခေနင်္သာရီတိုင်းဒေသကြီးတရားလွှတ်တော်ရာစစ်ကြီးမှုမှ3ရက်ဆောင်2019ခုကမကွေးတိုင်းရန်ကုန်ွေဘတ်ဂျက်နဲ့တည်ဆောက်နေတဲ့အဆောက်အုံလမ်းတံတားတွေမှာအရေးအသွေးညံ့ဖျင်းတာတွေပါနေလို့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့စစ်စစ်ပြီးလွှတ်တော်ကိုတင်ပြကြဖို့မကွေးတိုင်းလွှတ်တော်ဥက္ကဋ္ဌကအကြောင်းကြားထားပါတယ်မြို့နယ်တွေမှာဌာနအဖွဲ့အစည်းအလိုက်တိုင်းရဲ့ခွင့်ပြုဗဏ္ဍာငွေနဲ့တိဆောက်နေတဲ့စာတင်ကြောင်ဆေးရုံဝန်ထမ်းအင်ယာစတဲ့အဆောက်အအုံတွေစောက်နေတာမှာတချို့ကုမ္ပဏီတွေအနေနဲ့တိဆောက်တာအရေးအသွေးညံ့ဖျင်းနေတယ်လို့ဆိုပါတယ်ဒါကြောင့်2018-2019ဗဏ္ဍာနှစ်ထဲမှာစောက်ခဲ့တဲ့အဆောက်အအုံတွေနဲ့ပတ်သက်လို့ကုမ္ပဏီတစ်ခုချင်းအလိုက်ကောင်းသင့်ညံ့အမျိုးအစားခွဲခြားတင်ပြရမယ်လို့ဆိုပါတယ်ပြီးစီးတဲ့ရာဂိုင်းနှုံးကိုလည်းခွဲခြားစစ်ပြီးနိုဝင်ဘာ1ရက်နေ့နောက်ဆုံးထားတင်ပြရမယ်လို့လွှတ်တော်ဥက္ကဋ္ဌရဲ့စာမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကကျင်းပခဲ့တဲ့တိုင်းလွှတ်တော်အစည်းအဝေးမှာစီမံကိန်းဗဏ္ဍာရေးနဲ့စီမံသားရရေးဝန်ကြီးဦးစော်မင်းကတမရအထူးတည်ထန့်ရန်ပုံငွေနဲ့ဆောင်ရွက်ပြီးစီးခဲ့တဲ့မင်းဘူးမြို့ရေပေးရေးစီမံကိန်းမှာပြန်ပြီးပြင်ဆင်ဖို့လိုနေတာလုပ်ငန်းတွေအချိန်အမီမပြီးတာတွေအတွက်ဆောင်ရွက်ခဲ့တဲ့ကုမ္ပဏီ3ခုကနေသိန်းပေါင်း 1,300 ကျော်ဒဏ်ကြေးရခဲ့တယ်လို့လွှတ်တော်မှပြောဆိုထားပါတယ်ရှင်။မန္တလေးမြို့မှာပွဲတော်ကျင်းပရဲ့အရှိအကြဆုံးဖြစ်တဲ့ကျောက်တော်ကြီးမြတ်စွာဘုရားရဲ့ဗုဒ္ဓပူဇနီးယပွဲတော်ကာလအတွင်းဘုရားပုပ္ပီသူတွေလုံခြုံမှုရှိစေဖို့အထူးဂရုစိုက်ဆောင်ရွက်ထားတယ်လို့ကျောက်တော်ကြီးဘုရားဂောဘကအဖွဲ့ကနေပြောပါတယ်။အခုကျင်းပတဲ့ဘုရားပွဲတော်ဟာ132ကြိမ်မြောက်ကျင်းပတာဖြစ်ပြီးတရင်ကျွလဇန်73ရက်နေ့ကနေလာပြည့်ကျော်10ရက်နေ့အထိ10ရက်ကြာကျင်းပတာပါဖျားပွဲလုံခြုံရေးနဲ့ပတ်သက်လို့ဖျားပတ်ဝန်းကျင်မှာ CCTV ကင်မရာတွေတပ်ဆင်ထားပြီးတိုင်းဒေသကြီးအစိုးရတိုင်းနယ်ခရိုင်တွင်းကရဲတပ်ဖွဲ့တွေနဲ့တခြားတာဝန်ရှိအဖွဲ့အစည်းတွေအကုန်ဖျားပွဲတော်လုံခြုံရေးမှာစိတ်ချရအောင်အားလုံးစီစဉ်ထားတယ်လို့ကျောက်တော်ကြီးဖျားဗန္နာတော်ဒိန်းဂောဘကအဖွဲ့ဥက္ကဋ္ဌကပြောပါတယ်အခုဖျားပွဲတော်မှာဈေးဆိုင်ကန်းပေါင်း900လောက်ရှိပြီးတခြားဖျော်ဖြေရေးပွဲတွေလည်းထည့်သွင်းထားတယ်လို့သိရပါတယ်ရှင်ဆေးနဲ့ဆေးပစ္စည်းကိရိယာတွေပါဝင်တဲ့ဆေးဝါးထုတ်လုပ်ရေးဆိုင်ရာနိုင်ငံတကာစက်မှုကုန်စည်ပြပွဲကို5ကြိမ်မြောက်အဖြစ်တက်မတော်ခန်းမမှာကျင်းပနေပါတယ်အောက်တိုဘာလ9ရက်နေ့ကကျင်းပတဲ့ဆေးနဲ့ဆေးဝါးထုတ်လုပ်ရေးဆိုင်ရာကုန်စည်ပြပွဲကိုတော့နိုင်ငံတကာကဆေးကုမ္ပဏီပေါင်း100ကျော်ကပါဝင်ပြသနေပါတယ်အိန္ဒိယ၊ဂျပန်၊တရုတ်၊ဘင်္ဂလားဒေ့ရှ်၊မလေးရှား၊စင်ကာပူနဲ့ထိုင်းစတဲ့နိုင်ငံတွေကဆေးဝါးဆေးပစ္စည်းကိရိယာတွေဆေးရုံသုံးပစ္စည်းတခွဲကန်းသုံးပစ္စည်းနဲ့ဆေးဝါးထုတ်လုပ်ရေးနဲ့သက်ဆိုင်တဲ့ပစ္စည်းတွေကိုပြသနေတာပါလက်ရှိမှာတော့မြန်မာနိုင်ငံအနေနဲ့ဆေးထုတ်လုပ်မှုပိုင်းက10ရာခိုင်နှုန်းလောက်သာရှိပြီး90ရာခိုင်နှုန်းလောက်ကပြည်ပကနေဝယ်ယူတင်သွင်းနေရတာပါဒါအပြင်အိန္ဒိယနိုင်ငံကဆေးအများဆုံးဝယ်ယူတင်သွင်းနေရပြီးထိုင်းနိုင်ငံကတော့ဒုတိယအများဆုံးဝယ်ယူရတယ်လို့ဆိုပါတယ်ရှင်အေယာဝတီတိုင်းပန်းတနော်မြို့နယ်ရန်ကုန်ပသိမ်ကားလမ်းမိုင်းတိုင်းအမှတ်58မြင်းဆောင်6အနီးမှာအောက်တိုဘာလ10ရက်နေ့မနက်17နာရီလောက်ကမော်တော်ယာဉ်3စီးဆင့်တိုက်ပြီးတော့3စီးစလုံးတိမ်းမောက်သွားပါတယ်။
ပတ်သွဲကျေးရွာနဲ့ကျောင်းစိတ်ကျေးရွာကြားရှိနိုင်ငံကျော်လက်ဆောင်ပစ္စည်းအယောင်ဆိုင်အနည်းမှာယင်သုံးစီးဆင့်တိုက်ခဲ့တာဖြစ်ပါတယ်။ယင်တိုက်မှုကြောင့်လူ၁၀ဦးထိခိုက်ဒဏ်ရာရသွားပါတယ်။ကန်တာအမျိုးအစားကုန်တင်ရင်ဟာနိုင်ငံကျော်လက်ဆောင်ပစ္စည်းအယောင်ဆိုင်ရှိအကွေ့မှာရန်ကုန်မှပသိမ်ဘက်ကိုမောင်းနှင်လာတဲ့မြင့်မှန်လုံရင်ရဲ့ခေါင်းပိုင်းကိုဝင်တိုက်ခဲ့ပြီးမြင့်မှန်လုံရင်အနောက်မှာကပ်ပါလာတဲ့ထက်ရန်မှန်လုံရင်ကလည်းကုန်တင်ကားကိုထတ်ပြီးတိုက်မိသွားပြီးတော့ဒါကား၃စီးစလုံးတိတ်မှောက်ခဲ့တာဖြစ်တယ်လို့အင်းမနယ်မြေရဲစခန်းကနေသိရပါဗျ။ဒီရင်တိုက်မှုနဲ့ပတ်သက်ပြီးအင်းမနယ်မြေရဲစခန်းမှစခန်းမှုရဲအုပ်တပ်နိုင်ထွန်းဦးဆောင်နဲ့ရဲတပ်ဖွဲ့ဝင်တွေဟာထိခိုက်ဒဏ်ရာရသူတွေကိုပန်းတနော်စေယုံကိုပို့ဆောင်ပေးခဲ့ကြပါတယ်။ရင်မောင်းတွေကိုလည်းမော်တော်ယဉ်ဥပဒေအရအမှုဖွင့်အရေးယူထားပါတယ်ရှင်။ပဲခူးတိုင်းအနောက်ချမ်းပေါက်ခေါင်းမြို့နယ်ကအထက်တန်းကျောင်းတစ်ကျောင်းကိုစပိန်တွေလှူမဲဆိုပြီးတော့ငွေလိမ်လည်မှုတစ်ခုအောက်တိုဘာလ9ရက်နေ့ကဖြစ်သွားခဲ့တယ်လို့ဒေသခံကျောင်းသားမိဘတယောက်ကပြောပါတယ်။စပိန်တင်လာတဲ့ကားဟာတခြားကားတစ်စီးနဲ့ယင်မတော်တဆမှုဖြစ်ပြီးရော်ဖို့အတွက် wave money နဲ့ငွေကျပ်3,900လွှဲပေးဖို့တောင်းပြီးတော့လိမ်လည်ခဲ့တာပါ။အောက်တိုဘာလ10ရက်နေ့မှာနောက်တစ်ကြိမ်ကားစီပြတ်သွားလို့ငွေ3,000ထပ်ပြီးလွှဲခိုင်းလာတာကြောင့်လိန်နေတယ်လို့သတိပြုမိပြီးဆက်မလွှဲတော့တာလို့ကျောင်းအကျိုးတော်ဆောင်အဖွဲ့ကဒေါ်ဖြူဖြူကပြောပါတယ်။အလိန်ခံရတဲ့ငွေကိုယာယီကျောင်းဆရာကြီးဦးစော်လွင်ကစိုက်ပေးခဲ့တယ်လို့ပညာရေးဌာနကနေသိရပါတယ်ရှင်။ရခိုင်ပြည်နယ်တွင်းကအင်တာနက်ဖြတ်တောက်မှုတွေအပါအဝင်စစ်ဘေးရှောင်တွေကိုပြည်ရင်းပြည်ပအဖွဲ့အစည်းတွေအနေနဲ့လွတ်လပ်စွာကူညီပေးဖို့ကိုရခိုင်လူငယ်မျိုးဆက်တစ်ကွန်ရက်19ဘွဲကပူးတွဲထုတ်ပြန်ချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။လက်တလောဖြစ်ပွားနေတဲ့ရခိုင်ပြည်နယ်တွင်ကိစ္စတွေနဲ့ပတ်သက်လို့ရခိုင်ပြည်နယ်မြို့နယ်73မြို့နယ်ကကွန်ရက်ပေါင်း19ခုကနေအောက်တိုဘာလ10ရက်နေ့ရက်စွဲနဲ့ပူးတွဲထုတ်ပြန်ခဲ့တာပါရခိုင်ပြည်နယ်တွင်မှာအင်တာနက်လိုင်းဖြတ်တောက်ခံရတဲ့မြို့နယ်တွေကိုပြန်လည်ဖွင့်ပေးဖို့ရခိုင်ပြည်နယ်တွင်မှာရှိတဲ့စစ်ဘေးရှောင်တွေကိုအစိုးရကအပြည့်အဝကူညီပေးဖို့ပြည်ရင်းပြည်ပနိုင်ငံတကာအဖွဲ့အစည်းတွေကိုလွတ်လပ်စွာအစိုးရကကူညီခွင့်ပေးဖို့ထုတ်ပြန်ချက်မှာဆိုထားပါတယ်ဒီ NGO တွေကိုလေ NGO NGO တွေကိုလေဟိုဟာလမ်းဖွင့်မပေးဘူးပိတ်ပင်ထားတယ်ပြီးလို့ရှိရင်ဒီ CSO တွေကိုလေကူညီခွင့်မပေးဘူးပြီးလို့ရှိရင်အဲ့ဒီအပေါ်မှာလေဟိုချိန်ချောင်းမှုတွေရှိရဲပြီးလို့ရှိရင်ဒီဟိုပွင့်ပွင့်လင်းလင်းပေါ့နော်အဲ့လိုမျိုးတော်လာခွင့်တွေကိုလေပိတ်ထားတဲ့အခြေအနေမှာဒီဟိုစေဘေးရှောင်တွေကရင်းဖို့အခက်အခဲတွေဖြစ်တော့ဗောနဲအဲ့ဒီအပေါ်မှာဒီအစိုးရကနေပြီးတော့ဟာတကယ်လို့အစိုးရကနေပြီးတော့ပြပြဝဝမထောက်ပံ့နိုင်ဘူးဆိုရင်ဒီ local NGO တွေ NGO တွေ CSO တွေကိုကောင်းကောင်းကြီးအဲ့မှာကူညီခွင့်ပေးဖို့တကယ်လို့များအဲ့ဒီ NGO တွေဒီ local NGO တွေ CSO တွေကိုကောင်းကောင်းလုပ်ခွင့်မပေးဘူးအဲ့လိုမျိုးကူညီခွင့်မပေးဘူးဆိုလို့ရှိရင်ဒီအစိုးရကနေပြီးတော့သူတို့ကိုဒီပြည်ပြဝဝဒီကူညီထောက်ပံ့ပေးဖို့နိုင်ငံတကာကူညီပေးရေးအဖွဲ့တွေကရခိုင်စစ်ဘေးရှောင်စခန်းတွေမှာဆန်ရိတ်ခါတွေထောက်ပံ့ပေးနေတာတွေကိုပြည်내အစိုးရကဟန့်တားတဲ့အပေါ်မှာလဲဝေဖန်မှုတွေထွက်နေပါတယ်ဒါပေမဲ့ပြည်내အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူစီပင်တရားရေးဝန်ကြီးကတော့ရခိုင်ပြည်내တွင်ဒုက္ခသည်စခန်းတချို့ကိုဆန်ရိတ်ခါတွေပိုရှံသွားတာမျိုးဖြစ်မသွားအောင်ဆန်ရိတ်ခါတွေထောက်ပံ့ပေးမဲ့အစားတခြားဆန်စီစားရိတ်ခါတွေပံ့ပိုးပေးလို့ရနိုင်တယ်လို့ဆိုထားပါတယ်ရှင်အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်မှာဘာသာရပ်ဆိုင်ရာသုတေသနစာရန်ဖတ်ပွဲကိုအောက်တိုဘာလ9ရက်နေ့ကကျင်းပခဲ့ပါတယ်သုတေသနအားကောင်းမှတက္ကသိုလ်ဖွံ့ဖြိုးတိုးတက်ပြီးဘာသာရပ်ဆိုင်ရာသင်ကြားမှုတွေမှာပုံမကောင်းမွန်လာမှာဖြစ်တဲ့အတွက်ဘာသာရပ်ဆိုင်ရာသုတေသနစာရန်ဖတ်ပွဲတွေကိုနှစ်စဉ်ကျင်းပတာဖြစ်ပါတယ်အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်မှာဘာသာရပ်5ခုကိုသင်ကြားနေတာဖြစ်ပြီးတော့စာရန်ဖတ်ပွဲမှာတော့သုတေသနစာရန်6ဆောင်ကိုဖတ်ကြားခဲ့ပါတယ်သုတေသနစာရန်တွေကတော့သဘင်ဌာနဂီတပညာဌာနပကြီးပညာဌာနဗဟုပညာဌာနရုပ်ရှင်နဲ့ပြဇက်ပညာအထူးပြုဌာနနဲ့စာပေပညာဌာနစတဲ့ဌာနတစ်ခုချင်းစီကစာတန်းတွေကိုဖတ်ကြားခဲ့တာပါစာတန်းဖတ်ပွဲမှာဖတ်ကြားခဲ့တဲ့သုတေသနစာတန်းတွေကိုလည်းသုတေသနစာဆောင်ထုတ်ဝေသွားမှာဖြစ်ပါတယ်အမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်အနေနဲ့ဘာသာရပ်ဆိုင်ရာသုတေသနစာတန်းဖတ်ပွဲကိုကျင်းပလာတာဟာ၄ချိန်မြောက်ရှိနေပါပြီဘာသာရပ်ဆိုင်ရာသုတေသနစာတန်းဖတ်ပွဲကိုတော့အမှုပညာဘာသာရပ်အလိုက်ကျွမ်းကျင်ပညာရှင်တွေအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်မှပါမောက်ခကျုံနဲ့ဆရာဆရာမတွေတက်ရောက်ခဲ့ပါတယ်ရှင်ကံယိုဒန်တိုင်းစစ်ဌာနချုပ်ကတရားစွဲဆိုထားတဲ့စာရေးဆရာမန်တောင်လုံးပြန်ကိုအောက်တိုဘာလ10ရက်နေ့ကမြိတ်မြို့နယ်တရားရုံးမှာဒုတိယအကြိမ်မြောက်ရုံးတင်စစ်ဆေးခဲ့ပါတယ်အဲ့ဒီရုံးချိန်မှာတော့ကံယိုဒန်တိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးကိုစစ်ဆေးခဲ့ပြီးစစ်အစိုးရကတိုင်းပြည်ကိုအနှစ်20အုပ်ချုပ်ပြီးတော့မှတိုင်းပြည်ကရစရာမရှိတော့တာကို
တက်မတော်အရာရှိတွေကထားစရာမရှိအောင်ချမ်းသာသွားကြတယ်တက်မတော်မှာဒီမိုကရေစီမရှိဘူးဒီမိုကရေစီမရှိတဲ့သူတွေကဒီမိုကရေစီရှိတဲ့သူတွေကိုဥဆောင်နေတယ်စတဲ့စာရေးဆရာမန်တောင်လုံးပြန်ပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့တက်မတော်ရဲ့ဂုံတိတ်ခါကြာဆင်းစေတဲ့အပြင်တက်မတော်မှာတာဝန်ထမ်းဆောင်နေတဲ့အရာရှိစစ်တီတွေနဲ့ပြည်သူတွေကပါတက်မတော်ပေါ်မှာလေးစားမှုကြစေတာကြောင့်အထင်အမြင်လွဲမှစေတဲ့စတဲ့ထွက်ဆိုချက်တွေနဲ့တရားခွင်မှာလာရောက်ထွက်ဆိုခဲ့ပါတယ်။လက်ရှိမှာတော့စာရေးဆရာမန်တောင်လုံးပြန်ဥပဒေပုံမှန်900နဲ့တရားစွဲဆိုခံထားရပြီးမြိတ်မြို့နယ်တရားရုံးကငွေ10သိန်းကိုလူ2ဦးနဲ့အတူအာမခံထားရှိထားပါတယ်။တနင်္လာနေ့တိုင်းမြိတ်မြို့မှာမေလ9ရက်နေ့ကပြုလုပ်ခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူမှုဟောပြောပွဲမှာစာရေးဆရာမန်ရဲ့ဟောပြောချက်တွေဟာတက်မတော်ရဲ့ဂုံတိတ်ခါကိုထိပါစေတယ်လို့ယူဆပြီးတော့ကံယိုဒန်တိုင်းစစ်ဌာနချုပ်ကမြိတ်မြို့နယ်တရားရုံးမှာဂျွန်လ၄ရက်နေ့ကဥရိုက်လျှောက်ထားတရားစွဲဆိုခဲ့တာလည်းဖြစ်ပါတယ်ရှင်အခုနှစ်မှာတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအရေးပေါ်ရန်ပုံငွေ1ဘီလီယံစီရထားခွင့်ရရှိခဲ့တယ်လို့အောက်တိုဘာလ9ရက်နေ့ကတနင်္သာရီတိုင်းဒေသကြီးရသုံးမှန်းချေငွေစည်းင်းဦးစီးဌာနကသိရပါတယ်အရင်တော့ကပြည်တော်စုအနေနဲ့အရေးပေါ်ရန်ပုံငွေ100ဘီလီယံကိုရသုံးမှန်းချေငွေစည်းရင်းဦးစီးဌာနရုံးချုပ်မှာရထားပေးခဲ့ပြီးအခုနှစ်ကစလို့တိုင်းဒေသကြီးနဲ့ပြည်နယ်14ခုမှာရှိတဲ့ပြည်တော်စုဝန်ကြီးဌာနများမှာပါ1ဘီလီယံစီရထားပေးထားတယ်လို့ဆိုပါတယ်။တိုင်းဒေသကြီးအတွင်းအရေးပေါ်ဖြစ်လာတဲ့အခါတိုင်းဒေသကြီးအစိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့အဲ့ဒီ1ဘီလီယံကိုထုတ်သုံးပြီးတိုင်းဒေသကြီးအစိုးရကတဆင့်ပြည်တော်စုလွှတ်တော်ကိုပြန်လည်တင်ပြသွားရမှာဖြစ်တယ်လို့လည်းသိရပါတယ်။အရင်ကအရေးပေါ်ရန်ပုံငွေလိုအပ်တဲ့အချိန်မှာပြည်တော်စုအစိုးရကိုတင်ပြရပြီးခွင့်ပြုချက်ရမှသာပြည်တော်စုလွှတ်တော်ကိုတင်ပြရပါတယ်။တကယ်လို့1ဘီလီယံနဲ့မလုံလောက်ခဲ့ရင်ပြည်တော်စုကိုထပ်တင်ပြရမှာဖြစ်ပြီးပြည်တော်စုမှာတော့အရေးပေါ်ရန်ပုံငွေ50ဘီလီယံရထားတယ်လို့သိရပါတယ်ရှင်။ရှမ်းပြည်နယ်တောင်ကြီးမြို့ပြင်ပတ်မှာအောက်တိုဘာလ8ရက်မနက်ပိုင်းကဓာတ်ဆီဆိုင်တဆိုင်မှာမီးလောင်မှုဖြစ်ပွားပြီးလူတဦးထိခိုက်ဒဏ်ရာအနည်းငယ်ရသွားပါတယ်။အဲ့ဒီဓာတ်ဆီဆိုင်ဟာတောင်ကြီးမြို့ကနေဟိုဘုံမြို့ဘက်အထွက်တစ်တော့ဂိတ်အနီးရှိ TBG ဆိုင်ဖြစ်ပြီးစီလာဝဲသူတဦးကိုစီဖြည့်ပေးနေတဲ့အချိန်မီးထတောက်တာလို့ဆီဆိုင်တာဝန်ရှိသူတဦးက DVB ကိုပြောပါတယ်။ဓာတ်ဆီမီးထတောက်မှုကြောင့်စီထဲတဲ့ဆိုင်ဝန်တန်းတဦးစီပူလောင်သွားခဲ့ပြီးဒဏ်ရာကတော့မစိုးရိမ်ရဘူးလို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့စီထဲသူဝန်ထမ်းကိုမီးလောင်မှုပုံမှန်285နဲ့အမှုဖွင့်အရေးယူထားတယ်လို့တောင်ကြီးရဲတပ်ဖွဲ့တာဝန်ကြားဝန်ထမ်းကပြောပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းသိန်းဒီမြို့မှာဒီကနေ့မနက်6နာရီလောက်ကတက်မတော်နဲ့ TNLA တို့ပြစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်အရက်သားတွေထိခိုက်မှုရှိခဲ့တယ်လို့လူနေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ပါတယ်။တက်မတော်စစ်ရင်တန်းသိန်းဒီမြို့ကိုဖျက်တဲ့အချိန်မှာတိုက်ခိုက်ခံရပြီးတော့တိုက်ပွဲဆက်ဖြစ်ခဲ့တာပါ။တက်မတော်ဘက်ကဆယ်ဦးဝန်းကျင်လောက်ထိခိုက်သေးဆုံးခဲ့တာတွေရှိတယ်လို့အရက်သားတွေလည်းထိခိုက်မှုရှိခဲ့တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းရေးမှူးဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောဆိုပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းသိန်းဒီမြို့မှာဒီကနေ့မနက်6နာရီလောက်ကတက်မတော်နဲ့ TNLA တို့ပြစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်အရက်သားတွေထိခိုက်မှုရှိခဲ့တယ်လို့လူနေအိမ်တွေလည်းထိခိုက်ပျက်စီးခဲ့ပါတယ်။တက်မတော်စစ်ရင်တန်းသိန်းဒီမြို့ကိုဖျက်တဲ့အချိန်မှာတိုက်ခိုက်ခံရပြီးတော့တိုက်ပွဲဆက်ဖြစ်ခဲ့တာပါ။တက်မတော်ဘက်ကဆယ်ဦးဝန်းကျင်လောက်ထိခိုက်သေးဆုံးခဲ့တာတွေရှိတယ်လို့အရက်သားတွေလည်းထိခိုက်မှုရှိခဲ့တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းရေးမှူးဗိုလ်မှူးချုပ်ဇော်မင်းထွန်းကပြောဆိုပါတယ်ရှင်။ပဲခူးတိုင်းအနောက်ခြမ်းတာယာဝတီအကျဉ်းတောင်မှာအောက်တိုဘာလ8ရက်နေ့ညနေ6နာရီကျော်လောက်ကအခန်းတွေကိုသတင်းအရစစ်ဆေးရမှာအကျဉ်းသားတဦးစီကနေမူးယစ်ဆေးဝါး၄ပြားနဲ့ဆက်ဆက်သုံးဆွဲသူတွေကိုဖမ်းဆီးရမိခဲ့တယ်လို့တာယာဝတီမြို့မှရဲစခန်းကနေသိရပါတယ်။အကျဉ်းဆောင်တိုက်အမှတ်တမြင့်ဆောင်နှစ်ကိုသတင်းအရာရှာဖွေရာကအကျဉ်းသားအောင်သူခေါ်ရဲစော်ငင်းစီကနေ WY စာတန်းပါပန်းရောင်စိတ်ကြွဆေးပြား၄ပြားတွေ့ရှိတဲ့အတွက်ဆက်ပြီးတော့စစ်ဆေးရမှာပါဝင်သူ၄ဦးကိုပါဖမ်းဆီးရမိခဲ့တာပါ။အောက်တိုဘာလ9ရက်နေ့ကအေးချမ်းမောင်ကတောင်ရလုံနေတဲ့အချိန်ဒန်းကျေလိန်စေးဘူးကွန်နဲ့ထည့်ထားတဲ့ WY ဆေးပြား၁၀ပြားကိုတွေ့ရှိပြီးအစဉ်စဉ်ပေးခဲ့ရာကအောင်သူစီကိုရောက်ရှိပြီးတော့သုံးဆွဲခဲ့တယ်လို့သိရပါဗျ။အကျဉ်းသားအောင်သူက၄ပြားသုံးဆွဲခဲ့ပြီးအကျဉ်းသားဇေယျက၂ပြားသုံးဆွဲခဲ့တယ်လို့စစ်ဆေးပေါ်ပေါက်ခဲ့တဲ့အတွက်အကျဉ်းဦးစီးအရာရှိကတရားလိုလုပ်ပြီးတာယာဝတီမြို့မှရဲစခန်းကမူးယစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေသောဆေးဝါးများဥပဒေပုံမှ16ဂငယ်27နဲ့အမှုဖွင့်ဆောင်ရွက်နေပါတယ်ရှင်တေးတန်ရှင်ဖြိုးပြေဆောင်အပါအဝင်၃ဦးကိုဖမ်းဆီးထိန်းသိမ်းထားရကနေဒီကနေ့မှပဲပြန်ပြီးလွှတ်ပေးလိုက်ပါတယ်ဖြိုးပြေဆောင်တို့ကိုဖမ်းဆီးရမှာရှာဖွေတွေ့ရှိခဲ့တဲ့ဆေးပြားတွေကိုဓာတ်ခွဲဆန်းတက်ရမှာမူးယစ်ဆေးမဟုတ်တာကြောင့်
ပြန်ပြီးလွှတ်ပေးလိုက်တာပါမိတဲ့ဆေးပြားတွေကိုဓာခွဲဆန်းတက်တဲ့အခါမှာမူရစ်ဆေးဝါးမဟုတ်ကြောင်းပြန်ကြားချက်ရတယ်မူရစ်ဆေးဝါးမဟုတ်တဲ့အတွက်တရားစွဲလို့မရတာကြောင့်ရဲလှုပ်ထုံးလုံနီးအရာပြန်လွှတ်လိုက်တာလို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကရဲမှူးလှဖုံးကျော်ကပြောပါတယ်တေးတန်ရှင်ဖြိုးပြေဆုံးငိမ့်ချန်းကိုနဲ့ရော်နီဆန်လွင်တို့ကိုအောက်တိုဘာလ9ရက်နေ့ကမြန်မာပလာဇာမှာဖမ်းဆီးခဲ့တာဖြစ်ပါတယ်ရှင်ရှမ်းပြည်မြောက်ပိုင်သိန်းနီမြို့မှာဒီကနေ့မနက်6နာရီလောက်ကတပ်မတော်နဲ့ TNLA တပ်ဖွဲ့တို့ပစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်အရသားတွေထိခိုက်မှုတွေရှိသလိုနေအိမ်တွေလည်းထိခိုက်ပျက်စီးပါတယ်တပ်မတော်စစ်ရင်တန်းသိန်းနီမြို့ကိုဖျက်တဲ့အချိန်တိုက်ခိုက်ခံရပြီးတော့တိုက်ပွဲဆက်ဖြစ်ခဲ့တာပါနှစ်ဖက်ပစ်ခတ်မှုတွေကြောင့်အရသား5ဦးထက်မနည်းထိခိုက်ဒဏ်ရာရသလိုတပ်မတော်သားတချို့လည်းကြာဆုံးခဲ့တယ်လို့သိရပါတယ်ရှင်တနင်္လာနေ့တိုင်း area အတွင်းကပင်လယ်ပြင်မှာစက်တင်ဘာလလာဇန်းကနေစပြီးအောက်တိုဘာလ9ရက်နေ့အထိတရားမဝင်ရှက်ငုတ်လှေသုံးစီးနဲ့စီးပြက်ဒရွဆွဲငါးဖန်းရည်ရင်ငါးစီးတို့ကိုဖမ်းဆီးအရေးယူထားတယ်လို့တနင်္လာနေ့တိုင်းဒေသကြီးငါးလုပ်ငန်းဦးစီးဌာနကပြောပါတယ်ပလောမြို့နယ်အတွင်းကရေပြင်မှာတရားမဝင်ရှက်ငုတ်ငါးဖန်းလှေသုံးစီးကမာကျွန်းအနောက်ကန်းနီရေပြင်မှာစီးပြက်ဒရွဆွဲငါးဖန်းရည်ရင်သုံးစီးနဲ့ထိုင်းမြင့်ကျွန်းမြောက်ဖက်ကန်းနီရေပြင်းမှာစီးပြက်ဒရွဆွဲငါးဖန်းရေရင်နှစ်စီးတို့ကိုဖမ်းဆီးခဲ့တယ်လို့သိရပါဗျ။အဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတရားမဝင်လှေတွေကိုမြမပင်လဲငါးလုပ်ငန်းဥပဒေအရအမှုဖွင့်ထားပြီးဂျေလုတ်သား15ဦးကိုလည်းပလောမျိုးမရဲစခန်းမှာအမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။စီးပြက်ဒရွဆွဲရေရင်တစ်စီးကိုပထမအကြိမ်ဖမ်းမိရင်ဒဏ်ငွေကျပ်သိန်း30နဲ့3လ5ဖန်းခွင့်ရန်နာမှာဖြစ်ပြီးတော့ဒုတိယအကြိမ်ဖမ်းမိရင်သိန်း60နဲ့6လ5ဖန်းစည်းခွင့်ရန်နာမှာဖြစ်ပါတယ်တတိယအကြိမ်ဖမ်းစည်းရမိခဲ့ရင်တော့ရင်းရင်နဲ့ဆက်ဆက်ပစ္စည်းတွေကိုပြည်သူဗန္နာအဖြစ်သိမ်းစီးမှာဖြစ်တယ်လို့တိုင်းဒေသကြီးငါးလုပ်ငန်းဦးစီးဌာနကနေသိရပါတယ်2018အောက်တိုဘာကနေ2019စက်တင်ဘာအထိတရားမဝင်လိုင်စင်မဲ့ရင်းရင်35စီးစီးပြက်ရင်းရင်68စီးနဲ့တားမြင့်ငါးဖန်း area နှစ်ခုကိုဖမ်းဆီးရမိခဲ့ပါတယ်ရှင်ရခိုင်ပြည်နယ်ရသေးတောင်မြို့နယ်ကြောက်တန်းရွာအနီးမှာတက်မတော်နယ် AA တို့အောက်တိုဘာလ10ရက်နေ့ကနေစပြီး9ရက်နေ့အထိတိုက်ပွဲဖြစ်ပွားနေတဲ့အတွက်တိုက်ပွဲတွင်မှာဒေသခံရွာသား2ဦးသေဆုံးခဲ့တယ်လို့ရသေးတောင်မြို့နယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်သေဆုံးသွားသူတွေဟာမတန်ဆွမ်းလူငယ်တဦးလက်နက်ကြီးကြီးကြလို့တစားစီဖြစ်ပြီးသေဆုံးခဲ့ရပါတယ်နောက်တဦးကတော့ယောဂါတဲ့တက်ကြီးရွယ်ဦးတဦးတိုက်ပွဲဖြစ်ပွားလို့ကြောက်လန့်ပြီးသေဆုံးခဲ့ရတာလို့ဆိုပါတယ်လက်တလောမှာတော့တိုက်ပွဲအခြေအနေဆိုးရွားနေပြီးအလောင်းတွေကိုတည်ယူဖို့အခက်အခဲလည်းရှိနေပါတယ်နိုင်ငံတကာကြက်ချင်ဤကိုအကြောင်းကြားထားတယ်လို့သိရပါတယ်အဲ့ဒီလိုတိုက်ပွဲဖြစ်ပွားနေတာနဲ့ပတ်သက်ပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကပြောခွင့်ရပုဂ္ဂိုလ်ဗိုလ်မှူးကြီးဝင်းစော်ဦးကတော့အဲ့ဒီကြေးရွာမှာတက်မတော်နဲ့တိုက်ပွဲဖြစ်ပွားတာမရှိဘဲအေအေကရွာထဲဝင်ပြီးရွာသားတွေကိုသတင်းပေးတယ်ဆိုပြီးတော့ပြစ်ခတ်တာတွေရှိနေတယ်သေတာကလည်းအေအေပြစ်ခတ်လို့သေတာဖြစ်တယ်လို့ပြောပါတယ်ကြောက်တန်းကျေးရွာသားတွေကတော့ကြောက်တန်းကျေးရွာကိုတက်မတော်ကအကာအကွယ်ယူပြီးအောက်တိုဘာလ10ရက်နေ့က၄ချိန်လောက်တိုက်ပွဲဖြစ်နေပြီးတော့9ရက်နေ့မှာမနက်6နာရီကနေအခု10နာရီကျော်အထိဖြစ်ပွားနေတယ်လို့ပြောပြပါတယ်။အခုဖြစ်စဉ်နဲ့ပတ်သက်ပြီးအေအေပြောခွင့်ရခိုင်ဒုက္ခကိုဆက်သွယ်မေးမြန်းမိမယ်လဲဆက်သွယ်လို့မရပါဘူးရှင်။